ကချင်ပြည်နယ်ကနေဆက်ကုံသွေးရေးစခန်းတွေကိုတရုတ်နိုင်ငံကပိတ်လိုက်တဲ့အတွက်မြေရှားတပ်တို့တူးဖော်တဲ့လုပ်ငန်းတွေရန်နာသွားပါတယ်။ISP မြန်မာရဲ့ဒီတစ်ပတ်မြင်ကွင်းကျယ်မှတ်စုအစီအစဉ်မှာဒီအကြောင်းအရာကိုအချက်အလက်အခြေပြုပိုင်းခြားဖော်ပြထားပါတယ်။ကချင်လွတ်လပ်ရေးတပ်မတော် KIA ကတရုတ်နယ်စပ်မှာရှိတဲ့ပန်ဝါမြို့ကိုအောက်တိုဘာ17ရက်မှာတင်ပိုက်ပြည်ထောင်နောက်မြေရှားတပ်တို့တူးဖော်တဲ့လုပ်ငန်းတွေရပ်နာသွားပါတယ်။အရင်ကပန်ဝါမြို့ကိုကချင်ဒီမိုကရေစီတည်တက်မတော့ တချိန်တည်းမှာပဲမိုင်းကြရန်လွေကျဲလိုင်စာနဲ့ခါရှန်နေဆက်ခိတ်တွေကိုပိတ်လိုက်ပါတယ်။မြေရှားတူးဖော်မှုတွေရပ်သွားသလိုတရုတ်လုတ်သားတွေလည်းစစ်ပွဲတွေကြောင့်ထွက်ပြေးကုန်ပါတယ်။ဒီလိုရပ်သွားပြီမဲ့ဂိတ်တချို့မှာတော့တူပီတာမြေရှားတွေဆက်ဖို့လို့ရနေပါသေးတယ်။တရုတ်နိုင်ငံဟာမြေရှားတပ်တို့အတွက်မြန်မာနိုင်ငံကိုအများဆုံးမိခိုနေရပါတယ်။ 2014လေးခုနှစ်ကိုလအတွင်းမြန်မာနိုင်ငံကနေတရုတ်နိုင်ငံကိုအမေရိကန်ဒေါ်လာ1,940ဘူးမြေရှားတပ်တို့တွေတင်ပို့ခဲ့ပြီးပမာဏအနေနဲ့တန်ချိန်4,000နီးပါးရှိခဲ့တာပါ။ဒီနှစ်ကိုလအတွင်းမှာပဲကမ္ဘာတဝန်းကနေတရုတ်နိုင်ငံစီမြေရှားတပ်တို့တင်သွင်းမှုတန်ချိန်9,300ကျော်ရှိခဲ့ပါတယ်။ဒါကြောင့် မြန်မာနိုင်ငံကတင်ပို့မှုဟာကမ္ဘာတဝန်းကတင်သွင်းမှုရဲ့84%ရာခိုင်နှုန်းနီးပါးရှိခဲ့ပါတယ်။မြန်မာနိုင်ငံကထွက်ရှိတဲ့ရေရှားတပ်တူတွေတရုတ်နိုင်ငံကိုမတင်ပို့နိုင်ရင်နောက်ဆက်တွဲကြရက်ရိုက်မှုတွေဖြစ်လာနိုင်ပါတယ်။ရေရှားတပ်တူဟာတရုတ်နိုင်ငံအတွက်စစ်ဖက်နဲ့တန်ဖိုးမြင့်နည်းပညာပစ္စည်းတွေထုတ်လုပ်ရမှာအရေးကြီးပါတယ်။ရေရှားတပ်တူထုတ်လုပ်မှုတွေမှာ NTAK နဲ့ KIA တို့လိုအဖွဲ့တွေကလည်းကြီးကြီးမားမားပါဝင်ပတ်သက်နေကြပါတယ်။တူးဖော်ရေးလုပ်ငန်းတွေရပ်ထားရတာကြာရှည်နေမယ်ဆိုရင်တရုတ်အပါအဝင်ဒီအဖွဲ့တွေအတွက်ပါတက်ရောက်မှုတွေရှိလာနိုင်ပါတယ်။